Chetayamala, Chetayamala, Yodayamala, Pipyoyamala, Disaitre. Ye Chi Chi Do He, Nigayamala, Changayamala, Takantale Pipyoba, Nihaso Nidamala, Simapidanga, the Nimpida. Chetayamala, Chetayamala, Myodayamala, Pipyoyamala, Disaitre. Ye Chi Chi Do He, Nigayamala, Changayamala, Takantale Pipyoba, Nihaso Nidamala, Simapidanga, the Nimpida. ตอนนี้ตรงคือสแลนเดอร์เนาะไอ้สแลนเดอร์ด้วยเช่นเดียวกันเราจะไปดูกันว่าตะชั้นเนี่ยมาเจอมันตกตะฟาดไปนะตะเกลือมันโดนสแลนเดอร์ค่ะชอบไปเลยยังไงชูร่าเราโดนเลยเนาะผมว่าที่ฟูเนี่ยจะมาเนี่ยสแลนเดอร์มาที่เป็นเป็นในการเป็นที่เราที่สแลนเดอร์เราไปได้เช่นมาตอนนั้นเซเว่นทาวน์เนาะไปแต่ใจไม่ใช่สแลนเดอร์ของในตัวผมเนาะ มันตัวซาเปลี่ยนตรีเนี่ยค่ะไอ้โหลคันซ้าเนี่ยปုံสันอยู่เนาะไอ้เราไม่ต้องอธิบายทางนี้ได้เนาะเฉยๆเราจะเราเรียกอยู่ได้อ่ะสแลนเดอร์ตัวนี้สคริปต์ดิฟายน์ไอ้โหลวัตถุอาสาลงพับอยู่มาเยอะอ่ะตัวโหลเราจะมาตัวทางนี้ได้ทัวยามาลายูติยามาลาควินปิโยยามาลาดิเซตรีเยซ้อมเวเลียเราตัวเนี่ยโหบ่าวเท้มาเราก็ โหสแลนด์ตะคู่ลงโหจนเราว่าฉုံပြီးတော့ပေါ်လွှင့်အောင်ဆိုတာဆိုတော့အင်းနေတော့ stress ပုံများပါတယ်ဟုတ်ကဲ့
ရှိပါတကယ်လို့မတော်တဆလန်တွေ့တဲ့အခါရှောင်ပေးနေရမလားအာဒီကားထဲမှာမင်းသားနဲ့စားတွေ့တဲ့အချိန်မှာဟိုသူ့ကိုစားတွေ့ကြကကိုယ့်ကိုတစ်ချိန်လုံးစိတ်နှောက်ရှက်ကြည့်ပေးပြီးခါကြတစ်ချိန်လုံးလိုက်နှောက်ရှက်နေရလို့ပေါ့နော်စိတ်ထဲမှာအဲ့လိုမျိုးပဲဖြစ်နေတာပေါ့ဟိုပြိတ္တကြီးကြည့်ရင်သိမှာပါကျွန်တော်တို့ဟိုဟိုလွှားဆက်ကြီးဖြတ်နေပြီးတော့ဟိုလွှားဆက်ဖြတ်နေပြီးတော့နှစ်ချက်ကြီးလည်းတတ်ထားတယ်အတန်းအရန်သားကြီးနေတော့မကြောက်ဘူးဟိုဘက်ကလည်းသူကအေးစစ်နေချင်တော့အာနားကြီးရဲဆိုပြီးတော့ရောက်လာရင်ကနေပြီးတော့အဲအဲ့လိုမျိုးဟိုချစ်စရာကောင်းတဲ့ဆုပ်တွေ့ခြင်းတွေပေါ့ဟုတ်မမဆုံညံ့နေပါပဲဘယ်လိုချာအားနာကောင်းမှမသိဘူးဘယ်လိုတက်တက်မှမချားချင်ဆောင်ရလားမသိပါဘူးတို့ခမှာပဲကွယ်ဘာဖြစ်လို့အဲ့လိုစိတ်ရိမ်မမလို့ရတာလဲတလောက်ဒီဆုံညာညာရက်ပေးပါလို့ပြောနေရက်မမြက်တာသမီးရဲ့အမေပြောမှာပေါ့ကွယ်ဘာဖြစ်လို့အဲ့လိုစိတ်မြက်မလိုက်လက်မြက်လို့ရတာလဲသမီးအချင်းကြီးဘယ်လိုများရှိပါလဲဗျာဘုကမြတ်တည်းရအမလေးကိုပြန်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 ပြောလိုက်လေဘာမှပြောမှာဆိုလို့မေးလိုက်လေစက်ပင်ကိုကိုရဲ့ပေါ်တာအေးရိုက်ပြီနော်ဆရာဆရာဟိုဘာဖြစ်တာတို့ကိုကောင်းကိုကောင်းဘောတံပရင်းန်းပြုတ်ကြလို့လေဘာဒီဇလန်းတွဲလေးမှာကုမ္ပဏီပိုင်ရှင်တထေးဦးအောင်ထိတ်ပေါ့ဝန်ထမ်းတွေကိုဘယ်သူ့ကိုဘယ်နေရာမှာခိုင်းမလဲဆိုတာကကျွန်တော် personal ခမရကျွန်တော်တို့ရဲ့ client တယောက်ကကျွန်တော်တို့ရဲ့ project quality မမီဘူး error တခုခုဖြစ်တယ်ဆိုရင်ခမရ complaint တက်ခွင့်ရှိတယ်ဒီကိစ္စခမရနဲ့မဆိုင်ကျွန်တော်ကဒီဇက်ကားမှာစာရင်းကောင်းတယ်တငယ်ချင်းအခက်ခဲဖြစ်နေတာကိုကျွန်တော်ကလိုက်ပြီးတော့ကူညီပေးတယ်စေတနာနဲ့ကျွန်တော်ကလိုက်ပြီးတော့ဖြည့်ရှင်းပေးတာအဲဖြည့်ရှင်းပေးနေရင်းနဲ့ကိုလွဲနေတာကျွန်တော်နည်းနည်းဟို comment ဘက်ကိုသွားတယ်ပေါ့နော်အဲ့လိုပြင်းချင်းနဲ့အလွဲလေးတွေဖြစ်တဲ့ဟာမျိုးလေးကိုအဲ့လိုဟိုတောက်တုံးသူလေးတွေဖြစ်ဖြစ်သွားရှိတာပေါ့ဟောနော်တော့ငါမင်းကိုစောင့်နေရကြာလာပြီကွာဟောမင်းစောင့်နေရလုပ်နေတယ်ကြာတယ်ကွာလမ်းမှာကားတွေကပိတ်နေမင်းသိရတိုင်းပဲဒီတော့မနေရောဘောလာလားအေးပါကွာအဲ့ဒီစားခဏထားအောင်ငါမင်းကိုမေးစရာရှိလို့မနေညာချယ်ရီကဘယ်လိုဖြစ်ပြီးတော့ငါခံနေရောက်နေရလဲဘယ်လိုဒီချယ်ရီဆွဲကာတာပေါ့နော်အရှိရညီမအလုတ်ခဲစီးရဲနေလဲမတူကာတာလေးပြောင်းနေပေါ့နော်အဲ့အိမ်မှာဆိုလို့ရှိရင်ညီမစပင်းလေးမိတ်ကပ်တွေအစားအကောင်လုံး item တွေအစားအကောင်လုံးချိန်ပြီးတော့တရုပ်ဆောင်ထားပါတယ်အကျိုးတင်ပြင်ဆင်မှုတွေလည်းအကောင်လုံးကိုလေ့လာပြီးတော့ကျိုးတင်ပြင်ဆင်မှုလုပ်ထားပါရှင်ဟုတ်မဝင်လာနဲ့မဝင်လာဘာလို့ချယ်ရီအဲ့လိုမျိုးဆက်ဆံရတာလဲဟာဆက်ဆံရမယ်လေမင်းကလည်းဘာမှမမဆိုင်တာဟမ်ဒီမှာဒီကိစ္စကလေငါတငယ်ချင်းနန်ထားလာလို့ရှိရင်အားလုံးရှင်းတယ်ဟုတ်ပြီနော်အဲ့တော့မင်းလုံးရက်တွေကိုရက်တန်းရက်ငါဒါပဲပြောမယ်ပြန်တော့သွားမရပါဘူးဘာလို့ရရမှာလဲဟာမရလို့မရဘူးလေပြန်တော့သွားရုံးရအောင်တွေ့မယ်နော်စကရီယာနဲ့စကရီတွေကိုအသေးချာဟိုနောကြေအောင်ဖတ်ပြီးတော့ဟိုကိုဘလို့လောရမယ်ကိုဘလို့တရုပ်ဆောင်ရမယ်ဆိုတဲ့အရာတွေကိုကျွန်တော်အမှတ်သားမှတ်ထားရမယ်မှတ်ပြီးလို့ရှိရင်အဲ့နေရာဒီနေရာလေးကြာလို့ရှိရင်နည်းနည်းတိုးလိုက်မယ်ဒီနေရာလေးကြာလို့ရှိရင်နည်းနည်းလျှော်ပြီးတိုးဆောင်လိုက်မယ်အဲ့လိုမျိုး adjust နည်းနည်းလုပ်ပြီးတော့တိုးဆောင်ရပါခင်ဗျဟုတ်ဒီညပြန်လို့ရှင်လေကိုနဲ့တူညစာလိုက်စားပါလားအော်ကိုတခါဟိုတခါတော့အဲ့လိုမျိုးလေဟိုဟာကြံစီပြီးတော့ပြောတာမဟုတ်ပါဘူးမိုးရဲ့ဟိုကိုကားနဲ့လည်းမသွားဘူးလေဟိုတက်စီနဲ့ပဲတူတူသွားကြမယ်လေနော်ကျမအပြင်မှာညစာမစားတာကြာပြီအမြဲမိသားစုနဲ့ပဲတူတူစားနေတာ sorry ပါရှင်နဲ့ကျမနဲ့တိုင်ပင်ဖို့ကျမဘာလို့လာခဲ့မယ် okay နော် okay ဖတ်မတ်ရရကျွန်တော်နဲ့ကိုဘောင်ရဲ့တန်တယ်ရင်ဖြစ်တဲ့အခါမှာနေအောင်ထိုးထိုးကြရော
တရားဒီလိုမျိုးရည်ရအပိခုရဲ့အဲ့ဒါတော့အမတရားပါလောက်မင်းတို့ဖိလောက်တော့လည်းစိတ်ကိုဖိလောက်လောက်တော့လောက်ပြန်ပါဖြစ်တော်မဆိုင်ရအိုကေဖိလောက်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 လေးဟာအာချောင်းလည်းပဲပါချာချီတာကိုရီးကားလေးလူငယ်အချစ်အဲ့လိုမျိုးဇာတ်ကားလေးဖြစ်နေတယ်။နောက်မိန်းကလေးတွေပေါ့အဓိကမိန်းကလေးတွေအဲ့လိုမျိုးပုံစံလေးတော့ကိုဖြတ်တန်းရတယ်၊ဂျုံးကန်ရတယ်ဆိုတော့ဥမာဒီပေါ့နော်။ဒါစုမှာအိမ်တော်ဦးစီးဖြစ်တဲ့အဖေမရှိတော့ပေမဲ့လေဟိုတမီးကြီးဆုံးကဒါမိသားစုတစုကိုဟိုရေရင်ဝန်းနဲ့ဥဆောင်လို့ရနိုင်ကြအောင်ကျွန်တော်တို့တင်ကန်းစာလေးတွေလည်းပါပါတယ်ဒီထဲမှာ။အမေတမီးကြီးလေးလေအလုံးလို့ဟာအမေစေးကိုပြေးလာရတယ်ပင်မလာပါပြီအမေသားရဲ့တမီးရဲ့ပင်မနေပြီဆိုတာအမေသိပါတယ်တမီးကမပင်မမအောင်မမေရဲ့ရဲရဲနဲ့နင်းမရလည်းမပင်မဘူးအတိကလည်းမမေကအမြန်ဆုံးချမ်းမအောင်နေနော်တော့အေကားတို့ဆွမ်းထက်တို့ဆိုလို့ရှိရင်လည်းတို့ပေးထားတဲ့ message ကြီးလည်းကောင်းတယ်နော်တို့စီကနောက်ဆုံးမှတို့ပြန်တောင်းပန်တဲ့အစီအလေးတွေရှိမှလို့လို့လေးဆိုနော်ကျွန်တော်ထင်တာပေါ့အရာရာတဆူထိုးမလုပ်သေးဘူးပေါ့နော်แชรี่อ่ะอัตราตะคู่เลยจ้ะရှင်นูเนี่ยออกมาอม้าดิเว้ยสะไถจู้ลงนี่ตัวผิดแค่ไอ้ไอ้ตัวกูก้าวเนี่ยตัวก็มูมะขาวก็เฉยนูเนี่ยต้อมมันยาสิเนาะอเปียนอเปียนเนี่ยเนี่ยอเปียนเนี่ยเออเราเปล่าเลยเนาะนันทาคาแรคเตอร์เนี่ยติล่ะမတ်အုပ်ပြီးတော့ကတာလေအရင်နေ့လာခဲ့နောက်နေ့စေကတော့ဗျလာကြီးကိစ္စတော်တော်လေးလာပါเนาะအဲဒီကားထဲမှာအမဟိုဘယ်လိုပြောရမလဲခလေး၃ယောက်အမေခလေးငယ်ငယ်လေးတွေကယောက်ျားဆုံးသွားတဲ့မုဆုမပေါ့နော်မေဟဲ့ဟောဘာဖြစ်လို့ဒီလောက်တောင်អော်ហិតနေရတာလဲပြန်လာပြီမေကိုမတွေ့လို့ဗောဒါပြန်လာလို့မင်းပြန်လာလို့မင်းအမအမိုးပြတာလေအောက်မလေးလူဘော်လေးဘယ်တာပြောရရှိလေမမနဲ့ကိုကြီးတော်မြတ်သူလေဟဲ့ဘာဖြစ်လဲသားဟိုမင်းမနဲ့မောင်ကောင်းမြတ်သူဟင်ဘယ်မိဘမဆိုပေါ့နော်ကိုသားသမီးဘလောက်ပဲအသက်အရွယ်ရိုက်ရစိတ်ထဲမှာကလေးလိုပဲထင်နေရလीဒါပေမဲ့လည်းဘလောက်ပဲကလေးလိုပဲထင်ထင်သူ့အချိန်နဲ့သူအချိန်တန်ရင်တော့ဖြစ်ရမှာပဲဖြစ်ရမှာချင်းအတူတူမှာပေါ့ကိုမျက်စိရှိမှာမြင်နေတဲ့ကို့အတွက်သဘောကျစရာဖြစ်မဲ့သူမျိုးလေးနဲ့ဆိုရင်မဆိုးပေါ့နော်အဲ့လိုစိတ်မျိုးနဲ့ပါသားလို့ကောင်းမဲ့ပုံပဲဟဲ့တမီးအိုးဟိုမောင်ကောင်းမြတ်စွန့်နေဦးမယ်လေကွယ်ကန်ကြီးပေးလို့သာပဲမောင်ကောင်းမြတ်ရဲ့ရဲကြီးပြောတော့ဆိုရင်လေအန်ဒီစိတ်တွေကိုအယမ်းပူသွားတာပဲအခုလိုလေးတွေ့ရတော့မှာပဲစိတ်အေးသွားတော့တယ်နေရထိုင်ရတာရောတက်တောင့်တက်တာရှိရလားဟမ်သာတက်တာပါတယ်ရန်ဒီရဲ့ဘိုးကလည်းကျွန်တော်စားဖြစ်ကြတဲ့အနားမှရှိပေးပါတယ်အဲ့လိုမျိုးကျွန်တော်အဲ့လိုအငိမ်ဇယုတ်တွေနဲ့ဆိုင်ကျွန်တော်အလုတ် character လေးပုံစံပေါ်ကြရတယ်အဲ့လိုမျိုးဟိုဘယ်လိုပြောမလဲလောက်ွက်တဲ့အမြန်လောက်ွက်အများကြီးရတဲ့ character ပေါ့နော်အဲ့ကိုကဇက်ဆောင်ရတဲ့ character ကိုကဟိုဇက်ဆောင်ပါပြီကိုကလောက်ွက်တဲ့အများကြီးရတဲ့ခါမျိုးပြီးတော့ကိုကအဲ့လိုပေါ့ပရိသတ်ကိုအမှုပညာများများကြီးခြားပြနိုင်တဲ့ character မျိုးပုံပြီးစိတ်ဝင်စားတယ်ခုစရင် Facebook မှာကျွန်တော်တို့ skill လေးတွေတော့ကျွေနေကြပြီเนาะဟုတ်လားဟုတ်တယ်ကောင်းလေးတော့မကျွေဘူးလားအာလေးလေးရတယ်ကောင်းလေးမကျွေဘူးဆိုရင်လည်းမင်းကကောင်းလေးတွေကျွေအောင်လုပ်လိုက်လေအာလေးလေးရပေါက်ခဲ့ရဘာဖြစ်ွားဒီနေ့မင်းကအကူကြီးရငါမင်းကိုကျေးဇူးများကြီးတင်တယ်မင်းကရောက်မလာခင်ငါတော့ဘယ်လိုဖြစ်နေမှန်းမသိဘူးဟောရိုက်လာဘယ်ရလဲဆင်းရဲလေကင်မရာလိုက်ပိတ်တယ်ဒါပြည့်တယ်မနေ့ပြည့်တယ်မန္တလေးကိုပြည့်တယ်အဲ့ဒါတော့အဲ့ကိုတီဟာနဲ့ကြတော့အဲ့တော့ငငယ်လေးကလည်းကိုနဲ့ဟိုဘယ်လိုပြောရမလဲကိုရဲ့ပထမဆုံးရည်စားဦးဆိုပေမဲ့လည်းအိမ်ကလူကြီးရဲ့ကြားထဲမှာအဲ့လိုမျိုးပေါ့နော်ကတောက်ကဆလေးဖြစ်တဲ့ဟာနေပြီးတော့ကျွန်တော်နောက်ပြန်ကွဲသွားတယ်ဟိုအခုပြန်တွေ့တဲ့အချိန်မှာကြတော့ဟိုသူ့ကိုပြန်ပြီးတော့လူချင်းတဲ့ဖိတ်လေးပေါ့နော်သူ့ကိုပြန်ပြီးတော့လိုက်ပြီးတော့ချက်ခွက်ပန်တာပေါ့ပြန်ပြီးတော့ propose လိုက်လို့တာပေါ့အာ propose လုပ်တဲ့နေရာမှာသူကကျွန်တော်ပုံမှာတိတ်ပြီးတော့စိတ်က
ဟိုအဆင်ပြေဖို့မကြိုးစားတော့ဘူးပေါ့နော်ကိုကနေကိုသူဟာနေသူလေကိုကနေကိုလည်းအဆင်ပြေနေရဲဆိုတော့ဟိုဒီတိုင်းလေးပဲပါးပါးလာလေးပဲနေလိုက်တဲ့ပုံစံမျိုးလေးပေါ့ကျွန်တော်ယောက်ျားချင်းရှင်းရှင်းလင်းလင်းပဲပြောမယ်ကျွန်တော်မိုးမခေါ့တပွားလုံးဆောက်ရှောက်ပြီးတော့လက်ထပ်ရှင်တယ်မိုးရဲ့မောင်အခုလိုမျိုးရွေးချယ်ပြရတဲ့ကျေးဇူးအများကြီးတင်ပါတယ်ဟာလေတူတော်လို့ကိုရွေးချယ်လိုက်တာပါ။အခုခုလိုနားလည်ပြည့်ရအတွက်ကုမင်းခန်းအောင်ကျေးဇူးများတင်ပါတယ်။အခုကိုပြန်လိုက်ဦးမယ်နော်။ဟိုအခက်ခဲကတော့မရှိဘူး။အတူယူစရာကတော့သူတို့တွေကတော့ကိုတို့မြင်ဘူးတဲ့ဟိုအလုပ်လုပ်တဲ့ဟိုကိုတို့တွေမြန်မာနိုင်ငံလူတွေထက်တော့ပိုလုံနိုင်တယ်လို့တော့ကိုကတော့ယူဆတယ်သူတို့တွေအလုံးနဲ့ပတ်သက်ရင်ဘယ်တော့မှမငြီးမညူနေရောညရောဒီကလေးကြရင်ကိုတို့တွေကညဘက်ဆိုရင်နည်းနည်းလူတွေကနည်းနည်းဟိုအားနည်းနည်းယော့ကျင်လာပြီသူတို့ကတော့လုံးဝမရှိဘူးအဲ့လိုမျိုးတွေကအဆတော်တော်အာသူတို့တော့ဒါအတုယူစရာတွေပေါ့နော်အလွယ်လွယ်ချော့ချော့ဖြစ်တယ်ဆိုတာထက်ပေါ့ဟိုဘယ်လိုခေါ်မလဲကျွန်တော်တို့ကြတော့ဟိုဘက်ကကျွန်တော်တို့ထိုင်းဒါရိုက်တာဖြစ်တဲ့အတွက်ကြောင့်မလို့သူကတော့သူ့ရဲ့ဒီသူ့ရဲ့အတွေ့အထိမှာဒါပုံဖော်ပြီးသားပေါ့နော်ဒီညလေးမှာ तू ဘလို့ပြိသက်ကိုဟိုပြမယ်ဆိုရင်ဒါရည်ရမယ်ပျော်ရမယ်ဆိုပြီးတော့သူ့အတွေ့အထိမှာဖော်ထားပေးမယ်ကျွန်တော်တို့ပြန်ပြောပြတဲ့အခါမျိုးမှာဘာသာစကားမတူတဲ့အခါမျိုးဆိုတော့ဘလိုဂျင်နာကိုတိုက်ရိုက်မသိရတဲ့အခါမျိုးဆိုရင်အလွယ်လွဲချော့ချော့ကြီးကျွန်တော်တို့ဖြစ်ရတယ်ဥပမာ तू ကဒီလိုမျိုးလိုချင်နေဆိုရင်မယ်ကျွန်တော်တို့ရဲ့ဟိုကျွန်တော်တို့ခံယူလိုက်တဲ့ပုံစံကတမျိုးတိသွားပြီးတော့ကိုလှုပ်လိုက်တာတမျိုးဖြစ်သွားတယ်အဲအဲ့လိုလွယ်လွဲချော့ချော့လေးကြီးလည်းရှိခဲ့တယ်ဆုံးပါလေတို့မလေးပါကွယ်ပါ့။အေးကွယ်ပါ့နော်။အေး sorry ။တော့ဆက်ပြ။ရိုးရတယ်။ရိုးရတယ်နော်။ပြန်ဝင်လိုက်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 ပြန်လာ။ကျွန်တော်ကဘာလို့ sorry ချိုးလဲ။ကျွန်တော်သူ့ကိုကြော်မှာမိုးကထောက်အောင်မှာမဟုတ်လား။အဲ့ကောင်ကကျွန်တော်မိုးရှိမှန်ဒီမိုက်။ကျွန်တော်ကဆိုင်။ကျောင်းကကောင်း။အဲ့လက်ကြီးဘက်တော့နာရဲ။ကောင်းကောင်းကိုဆက်လိုက်ပါ။ဟောတာမိုးတာကောင်းတိတ်အရန်ជីជីမမကြီးတော့မရှိပါဘူးဒါပေမဲ့ဟိုဘယ်လိုပြောမလဲအမားတို့တွေကဒီထိုင်းနေနဲ့ထိုင်းဒရိုက်တာတွေနဲ့အမားတို့နဲ့ဖက်ဆက်ပြီးရရတဲ့အဟာမျိုးတွေဖြစ်တဲ့အခါကျတော့တချို့တချို့ကျတော့သူတို့နဲ့အမားတို့နဲ့ကာချာချင်းမတူဘူးပေါ့နော်အဲ့ဒါမျိုးလေးကျတော့ဟိုအမားတို့ဗမာဘက်ကလည်းဗမာဒရိုက်တာရှိရဲအဲ့ခါကျတော့အမားတို့အချင်းချင်းပေါ့နော်ညှိပြီးတော့ဒါလေးကတော့ဒီလိုဖြစ်တဲ့နယ်နဲ့တူရဲအမားတို့နဲ့ကျတော့နည်းနည်းတိတ်ပြီးတော့မစီရောဘူးပေါ့နော်အဲ့လိုမျိုးလေးတွေပေါ့နောက်တစ်ခေါက်ကျတော့ဥမာပြောတာဆိုတာမဆလို့ပေါ့နော်ကိုရီးယားအာဒီမှာကိုရိုက်ကွင်းကိုဆိုရင်ဟာဒရိုက်တာဆိုလားဒါလေးကဒီလိုဖြစ်တဲ့နယ်ဆိုပြောလို့ရလေဟိုမှာကျတော့ကိုယ်ကစကားမပြောတတ်ဘူးမပြောတတ်တော့တကူပြောချင်တယ်ဆိုလို့ရှိရင်ဇက်ကွင်းဟောခေါ်ပြီးတော့အဲ့လိုမျိုးလေးပြောရတာပေါ့နော်အဲ့လောက်ပါပဲဟိုပေါ့သူတို့တွေကလည်းအရန်ဘယ်လိုပြောမလဲဟိုဟာဖြစ်တဲ့ထိုင်းနေမဟုတ်ပါဘူးညင်ညင်နန်းနိုင်လေးတွေဆိုရဲအတွက်ကြောင့်မလို့တိတ်ခက်ခက်ခဲခဲကြီးတော့မရှိပါဘူးအဆင်ပြေပါတယ်လာနဲ့လာမဟုတ် sorry ဘာလို့လဲပါသွားနန်းလာတဲ့နန်းလာတယ်နန်းလာတယ်ညီမအရှိမဆိုလို့ရှင်တရုတ်ဆောင်တာစီးရဲတွေဆိုလို့ရှင်ညီမရိုးရိုးလေးပဲဟိုကလေးဆန်ဆန်နေပေါ့နော်ပေါ့ပေါ့ပါလေးပဲလောက်อ่ะအဲဒီကားမှာကြတော့ညီမအတွက်ကဟိုစတိုင်လစ်ပေါ့နော်ကောင်မလေးอ่ะစတိုင်လစ်ပြီးတော့ဟိုကာရက်တာကြီးလည်းချိန်းနေသဘင်ပုံစံတွေရောမိတ်ကပ်တွေရောအကုန်လုံးချိန်းထားအရင်တော့ကလည်းလုံးဝမတူဘူးသူကပထမဆုံးကာရက်တာเนาะဒီဇလန်တွေရောတာတူပဲမတူလေအရှိရအရှိရနဲ့မတူအဲ့လိုပုံစံပထမဆုံးဆိုနည်းနည်းတော့ရင်းခုံကြောက်လဲကြောက်တယ်ပရိသတ်တွေမုံသွားမှကြောက်တာသူတို့နှစ်ယောက်က character နှစ်ယောက်ကဒီဇက်ကားမှာဇက်အလှုပ်ပေါ့အလှုပ်ဇက်ရဲ့အလှုပ်ဇက်ရဲ့အလှုပ်ပါသူတို့ကဇက်မွေပေါ့နော်ဇက်မွေလှုပ်ပြီးဇက်ကအကုန်လုံးပတ်ပြီးတော့ main ဖြစ်တယ်ဒီဇက်ရဲ့နှဲဟုတ်တယ်မွေထားတာဒီဇက်ရဲ့တန်ဖိုးအတက်ကြောက်ကိုသူတို့နှစ်ယောက်ကတက်ပြီးလူဒီအဲ့ရိုက်တဲ့အခွေတဲ့အခွေကအခုပြန်ဆုံတဲ့အချိန်ဒီခွေလို့မပြီးသေးဘူးနော်ဟာစိုးနေတော့စိုးနေတော့ပြောရဆိုရင်လည်းဆိုင်နေတဲ့ရရတော့ကောင်းပါတယ်ယူအာမတားနဲ့ကြာရပါပြပြထောင်ကြပါရင်လားထိုင်းနေတာOh.
ဒီကပထမဆုံးဇလန်တွဲဆိုတော့ကျွန်တော်ပထမဆုံးရက်တွေမှာနည်းနည်းတော့အခက်အခဲတော့ရှိရဲ့ဗျ။ဟိုဒါမဲ့အဲ့လိုနောက်ပိုင်းကြာလာတဲ့အချိန်မှာဟိုရိုက်ခွင်းနဲ့ used to တွေဖြစ်လာအဲ့လိုမစိမ့်တော့ဘူးပေါ့ဗျ။အဲ့အဲ့လိုမျိုးအချိန်မှာတော့အဆင်ပြေသွားပါတယ်။အော်လေအော်တော် Sorry sorry. Yes. တဲ့ရော။ Don't do it like that.ဒီဘက်လက်ကိုဆွဲမှရမှာဆိုဒီဘက်လက်ဆွဲလိုက်လို့ဒီဘက်လက်ကိုဆဲနော်ဘယ်လိုဆွဲရမှာအမဒီလိုထောက်ရမှာလေဒီလိုထောက်ရမှာလေဒီလိုအောက်လှည့်ပြီးတော့မှဆွဲလိုက်လေနော်အဲ့ဒါမှဒီလိုဖြစ်သွားမှာနော်ဒီဘက်လက်ဆွဲလိုက်ကောင်းရဆန်နဲ့ကျွန်တော်လည်းကအရန်အလုံးလုံးလို့ကောင်းသွားတယ်ပေါ့နော်စပြီးကျွန်တော်တို့ကဒီစကားမြက်ခင်တာကျွန်တော် pre production လုပ်ကြတယ် pre production လုပ်တဲ့ကကျွန်တော်တို့လုပ်ချင်တဲ့ design လေးကျွန်တော်လုပ်ချင်တဲ့ပုံစံလေးတွေကောင်းမဆန်နဲ့စကားပြောလေးကကောင်းမဆန်ရလေဟာတော်တော်ကိုပြောလို့ဆိုလို့ပေါ့နော်နားလည်မှုရှိတဲ့ไอ้อัตราเดียวเนี่ยมาป่าเลยปอนแล้วสรุปเจ้าหนี้เอาลงอ่ะยังออฟเฟลเซอร์ไปဖြစ်သွားတယ်ဇက်ကားထဲမှာအရန်ရှင်းနေတဲ့တငယ်ချင်းမဟုတ်ဘူးအပြင်မှာ ਉਹ အရန်ရှင်းနေတဲ့တငယ်ချင်းဖြစ်သွားတယ်ဆိုတော့ကျွန်တော်တို့ဒီဇက်ကားထဲမှာ item လုံးနေတာမဟုတ်တော့ဘူးအပြင်မှာအရန်ခင်တဲ့တငယ်ချင်းနှစ်ယောက်ကလीไอ้ကင်မရာရှိမှာလုံနေတဲ့လိုမျိုးကိုကျွန်တော်ကအရန်ကို1 mm ဖြစ်ပြီး flexible ဖြစ်သွားတယ်ပေါ့เนาะတငယ်ချင်းလေးတစ်ယောက်ရှိပါတယ်သုံးစားမရဝိုင်းကူဝေးမှမရှိဘူးပုံးနေများလို့ပါဆိုလည်းမရဘူးอ๋องาอလုံးอ่ะမဟုတ်တာကွာမင်းရဲ့လုံပဲမင်းမမင်းလုံပြီးတော့ကွာဇိုက်ကုနေစီအခက်ခဲကြုံရတာတော့လေမရှိသလောက်ပဲဗျအမှန်တိုင်းပြောရရင်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီ MRD 4နဲ့မရိုက်ခင်ကျွန်တော်အပြင်မှာအများကြီးရိုက်ခဲ့တယ်အပြင်မှာရိုက်ခဲ့တဲ့အချိန်မှာကျွန်တော်တို့တွေဒီကိုဝစ်စာကိုဖန်တီးကိုမိတ်ကတ်ကိုလုံကျွန်တော်ကအကုန်လုံးကိုတကိုးရီစာအကုန်တာဝန်ယူပြီးတော့ဒီနောက်ဆုံးကျွန်တော်တို့ဒီ item content duty ဒီအဝတ်စားကွန်တန်ဂျူတီအကုန်မှတ်တာအစကိုဟာကိုအကုန်ကိုဟာကိုကိုပြီးအကုန်လုတ်ခဲ့ရတာပေါ့နော်ဒီဘက်ကိုရောက်တဲ့အချိန်မှာကျွန်တော်တွေဒီအရန်ကိုတာဝန်ပော့သွားတယ်ကျွန်တော်တို့ကကို item ကိုကွန်တန်ဂျူတီတော့ကိုမှတ်စရာမလိုကျွန်တော်တို့လိုက်မှတ်ပြီးတဲ့ဟိုဝန်ထမ်းတွေပါတယ်ပြီးတော့အဝတ်အစားဆိုလဲလေကျွန်တော်တို့လေဟိုဘောင်းမီတုံနဲ့ကျွန်တော်တို့တီရှပ်အစုံနဲ့ကျွန်တော်တို့ဆင်းပေါ်တတ်သွားတာဟိုရောက်မှကျွန်တော်တို့အကုန်ဆင်ပေးတယ်အဲဒီအခန်းမှာတော့ဒီအဝတ်အစားဝတ်ထားတယ်နောက်အခန်းမှာဒါမျိုးလေးဝတ်လိုက်ပါလားမိတ်ကပ်ဆိုလဲမျက်နှာလေးထိုးပေးလိုက်အောင်ပဲပြင်သွားတယ်ဆိုတော့အရန်ကိုလေဟိုအဆင်ပြေနေတယ်ကျွန်တော်တို့ကဆိုတော့အဲ့တော့အခက်ခဲဘာတကူမှမရှိခဲ့ဘူးရိုက်တဲ့အချိန်မှာလည်း item ဘိုင်းနဲ့ပတ်သက်ပြီးတော့လည်းအခက်ခဲမရှိဘူးတကယ်အံ့ဩဖို့ကောင်းတော့အခက်ခဲမရှိတာဘာဖြစ်လို့လဲဆိုတော့ဒီ director တွေအကုန်လုံးကကျွန်တော်တို့ဟိုဟာစပြီးတော့ပြတယ်ဟိုကဒီလိုလိုချင်တယ်ကျွန်တော်တို့မှ pre production တွေကျွန်တော်တို့ရှိမှမရိုက်ခင်တည်းကအများကြီးကြိုးလုပ်ခဲ့တယ်လုပ်ခဲ့တဲ့ကဒီအချိန်မှာထားရိုက်မယ်ဒီအချိန်မှာဒီလိုစကားပြောရင်ဒီဘက်အိုက်တာဒီလိုပြောမယ်အကုန်လုံးကျွန်တော်တို့မှကြိုးပြီးတော့ discuss လုပ်ထားပြီးသားဆိုတဲ့ခါကျတော့ကျွန်တော်တို့မှဆင်းပေါ်တက်သွားတဲ့အချိန်မှာကျွန်တော်တို့ဒီအရန်ကိုပော့ပါပြီးတော့အကုန်လုံးဒီဟိုအစင်ပြေတယ်အခက်ခဲဆိုလို့ဘာတစ်ခုမှလည်းမရှိခဲ့ဘူးအာရိုက်နေရင်းနဲ့လည်းအခက်ခဲအဲ့လိုမျိုးဖြစ်ခဲ့တာလည်းမရှိဘူးအကုန်အစင်ပြေပြေနဲ့ပြီးသွားပါတယ်ခင်ဗျာဟုတ်ကိုလည်းတစ်ခါမှမလုပ်ဘူးဟိုပြီးတော့ဒီကိုကလည်းတိတ်ပြီးတော့ company ဘိုင်းဖက်ဆိုကိုကလည်းကိုအားနေလို့လည်းထင်ရတယ်ပေါ့နော်အဲ့အတွက်ကြောင့်မို့ဟိုဟာတာလုတ်တဲ့အချိန်ကြိုင် over item လုတ်တဲ့အချိန်ကြိုင်ဆိုကိုအတွက်ဟိုအခက်ခဲတွေ့ရလေးရှိပါတယ်အဲ့ဟိုကျွန်တော်တို့လည်းဒါအများကြီးမျော်လင့်ထားပါတယ်။ဘာလို့ဆိုတော့ဒါကျွန်တော်တို့ဒီဟာတာကားလေးပေါ့နော်ဟာတာကားလေးလို့ပဲပြောမှာပေါ့ဟာတာဒရာမာလေးပေါ့ကျွန်တော်တို့ကဒီကားလေးကအရင်ထဲကိုတာချက်ကအရင်ကြီးကိုဇွတ်ကြီးကလျားထိုးပြီးတော့ရီအောင်လည်းလှုပ်ထားတာမဟုတ်ပါဘူးပေါ့နော်။ဟိုကျွန်တော်လေးနည်းနည်းလေးဟိုမရီအောင်မဲ့လှုပ်တာဒရာမာပေါ့နည်းဟာတာပဲလေးသွားထားအဲ့လိုပုံစံလေးပါဟိုကြည်ရတဲ့ပရိသတ်တွေအမှတ်တရအဖြစ်ပြောလာအောင်မဲ့ကောင်းမြတ်ဆန်ရဲ့အရင်ကောင်းတဲ့အတန်နဲ့ဆိုထားတဲ့တခြင်းတွေပါသေးတယ်အဲ့ဒီကဆိုတဲ့အချိန်မှာကျွန်တော်တို့ပရိသတ်ကြီးရဲ့ပရိသတ်တွေတော့မသိကျွန်တော်ရိုက်ကွေးမှာဟိုခွေကြတယ်ထားပြီးတော့ကျွန်တော်စပြီးတော့စုံနေတော့ပဲရှိသေးတယ်ထားရည်ကြတော့အဲ့မှာကျွန်တော်မှာကတ်လိုက်ရတာမျိုးတွေကတ်လိုက်ကျွန်တော်ပရိုင်နဲ့တို့ရှိတော့ဘူးမရတော့ကျွန်တော်ရည်ကျင်လာတော့နေရှာဖွေကြနေရှာဖွေကြီးမမောတယ်ဘာလို့ကတ်တော့အဲ့တန်းနဲ့ဆိုအမောဒီကတော့စိုးရင်တော့ခါတာကိုနည်းနည်းစိုးရင်လည်းဘာလို့ဆိုဟိုကိုရီခါတာလုတ်တဲ့ဟာလေအဲ့လိုပရိသတ်ရှင်တော်ဟာလေဆိုလို့ရှိရင်အဲ့ကိုရီရဲ့အရန်ပြောရတယ်နော်အဲ့အဲ့ဒါကိုပဲစိုးရင်လာကိုရီကနောက်ပြီးတော့ခါတာကိုကျွမ်းကျင်တဲ့လူလည်းမဟုတ်ဘူးပြီးတော့ကိုကျွန်တော်ကဟိုကျွန်တော်ပြောနေကြတော့ပဲဗောနော်ကျွန်တော်ကဒီထိုင်းဒါရိုက်တာနဲ့ရိုက်ရတာဖြစ်တဲ့အတွက်ထိုင်းဒါရိုက်တာသူတို့သူ့ရဲ့အုံနောက်ထင်မှာဒီဟာကိုကိုကွက်ကူဝင်သူပုံဖော်ပြီးသားဖြစ်မယ်ဒါပေမဲ့သူကပေးလိုက်တဲ့ဒီပေးလိုက်တဲ့စကားမှာကကျွန်တော်တို့ရဲ့နားလည်မှုလွဲပြီးတော့ကျွန်တော်တို့ကသူ့ရဲ့အပြေအဝကိုကျွန်တော်တို့
မတိလိုက်တာမျိုးလည်းဖြစ်မယ်အဲ့တော့လိုအပ်ချက်လေးများရှိခဲ့လို့ရှိရင်ရှိမှာပဲတင်စားလည်းရှိမှာပဲရှိခဲ့လို့ရှိရင်ဘောတော့ကျွန်တော်တို့ဟိုဖြည့်ဆက်ပြီးတော့ဟိုမြင်ပေးပါလို့အခုဇလန်းတွဲမှာကြည့်လို့လိုအပ်တာရှိရင်ပြင်ခိုင်းတာတွေရှိရင်ကျွန်တော်တို့ပြုပြင်သွားမယ်အမုံမှလည်းကြောက်ပါလေအမုံမှဒီကလိုင်းလို့ဆိုအမုံလေးတင်ပေါ်ပြန်အမုံလေးတင်ပေါ်ရတယ်အမုံမှဒီကလိုပဲချိပေးကြပါရှေ့ဆက်ပြီးတော့ကျွန်တော်တို့ခီးဆက်မယ်လို့ပြောကြင်ပါတယ်အားလုံးလေးစားပါတယ်ဗျာကျွန်တော်တို့ကိစ္စသားလည်းအားပေးပါဟုတ်ပါဘူးကျေးဇူးအများကြီးတင်ပါတယ်တင်ပါတယ်တာတာတော so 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 no way ไปเลยนี่หนูอ่ะงาเนี่ยบ้ามาไม่สั่นเอ้งอกลาลาไปแล้วคลุกไต่มานี่จ้ะเนี่ยโหโหก้าวบาลุจ๋อว่ะเลยบาลุจ๋อว่ะฉันเอาเตะตัดนี่โหตัดเลยว่ะยากมั้ยล่ะไม่ยากหรอกขนาดไม่ยากอ่ะเจตุนยายเต็มนี่ง่าวะดูมือละไก่นางานี่แท้จริงเหรอลิตับเจ็ดตายามาลาถั่วตวายามาลาမျိုးเตยามาลาพื้นเผียวยามาลาดิเซ็งตวยเยชิจิโดเฮนี่เกียมาลาจังเกียมาลาตะคันตะเล็บพื้นเปียวบานี่ฮัสโซเนดามาลาซิมเปียดางาตีนินฟีดาShampoo in the yellow light. I want you
Someday